တွင်နေပြည်ထဲကစပေးရှောင်စခန်းတစ်ခုကိုရောက်နေတာပါဒီစခန်းမှာနေကြတဲ့သူတော်တော်များများတော့တန်လင်းမြစ်အရှိဘက်ချမ်းဒီတန်လင်းမြစ်အနောက်ဘက်ချမ်းနောက်ဟိုဒီမော့ဆိုဘက်ကသူတွေပါပါတယ်ရှမ်းပြည်တောင်ပိုင်းကစပေးရှောင်တဲ့သူတွေလည်းဒီစခန်းမှာနေထိုင်ကြပါတယ်ဒီစပေးရှောင်စခန်းမှာနေထိုင်ကြတဲ့သူတွေတော်တော်များများရင်ဆိုင်နေရတဲ့အခက်အခဲကတော့အားလုံးကြီးပါကြုံနေရတဲ့အခက်အခဲတွေလိုပါပဲစားရေးတောက်ရေးနေထိုင်ရေးအစားဘဝရှည်ရေးမရေရာမှုတွေကိုလည်းအားလုံးရင်ဆိုင်နေရတာပါအော်ဒီနားရယ်အော်ရှင်းကြော်ကြော်ဩဖတ်တယ်မှာကြော်လीညာကြော်တွေညာကြော်ပညာညာဖတ်တယ်ရအင်ဘက်တယ်နော်ခင်ဗျာမူရာပူအိကာရယ်ဩမပူပေါ့နော်ဩလေးလာငါလာပါတော့ပါပူရယ်ဟုတ်ကျွန်တော်မခံဘူးဩကျွန်တော်လိုက်ပြမယ်ရတာကကြတော့တော့သာသာဆရာတို့ပြန်ရောက်လာပြီ။ဒီမောင်ရွှေနဲ့စိုက်လျှောက်တယ်။ရွာပေးမှာပဲလျှောက်တယ်။လက်နဲ့ကြီးကြတယ်။ဟုတ်။ထလျှောက်တယ်။တော့ဟုတ်။နေရာထလျှောက်တယ်။တော့ကျွန်တော်တို့ဒီမှာလျှောက်တဲ့အထိဆိုလေးခေါက်ရှိသွားပြီ။ဆိုတော့ကျွန်တော်တို့ကဟုတ်။ဖာဆောင်မှာလျှောက်တယ်။ဖာဆောင်မှာထဖြစ်တယ်။တော့မဇက်မှာထလျှောက်တယ်။မဇက်မှာထဖြစ်တယ်ဟုတ်လျှောက်ရစ်ထိ။ကျွန်တော်တို့လျှောက်တယ်။တော့လာတော့ဆောက်ပြီးတော့ဒီမှာပြပါမယ်။ကဲရောက်တော့ကောင်းတယ်။စခန်းမှာနေရကြပြီလား။ကြပြီလား။ဟုတ်လား။ဘယ်နှစ်ထင်လောက်ရှိပြီ။ဘာဘာလားနော်။ထားအလနိုင်မစားတော့ကလေး။ဟုတ်လား။အော်တနည်းပြီးရမယ်။ဩော်။ဘယ်ရလာလဲ။ဘယ်ရအရင်ကပမာနေလဲ။မစင်နာ။ဩမစင်နာမလား။ဩော်။ပါလိမျိုးလေကြောကြောကြောဩဒီမျိုးလေကြောသူနာမည်လည်းမူရန်ဟုတ်လားဩဆက်ကမှာကြာရိတ်ခါတွေပါလေဘယ်လိုရလဲတလားတပေါင်းတန်တပေါင်းအေးဩတရားဆိုတပေါင်းတပေါင်းဩတရားကိုတပေါင်းရတာတလားစားစားလို့လောက်လောက်လောက်မလောက်လည်းမတတ်နိုင်လေဟုတ်နပေဝါလေဟုတ်ပေးဝါလေးလက်ကဲ။ဩပေးဝါရတယ်နော်။လူလောက်ကအတွက်မရှိမဖြစ်လို့အားတာငွေပဲ။ငွေကပတ်စံနဲ့နဲ့ရှိလို့ရှိရင်ဝယ်အသားလေးပါလေဝယ်သားချင်တယ်လို့ရှိရင်ဝယ်လို့ရတယ်။နော်ဟိုကြက်ဦးလေးပါလေဝယ်ကိုကဝယ်စားလို့ရတာပေါ့လေ။အခုကဒီကျွန်တော်တို့ပဲဤနဲ့ပဲနေတဲ့လုံးပတ်နေတာ။တပတ်စာချင်းမပြည့်နဲ့ဝယ်ထားမရ။ပေးကလည်းလို့ပါဟိမမရှိဘူးလေ။အဲ့ဒါကတော့တတ်တယ်။ဟုတ်လား။ဟာဒီမှာအဲ့ဒါကတော့တောင်းကြတာလေခင်ဗျာရှိပါဘောမိမြပါတယ်ရရှိလာ19ရက်ဆင်းနေတာ20ရောက်ရှိလာအမီရောက်နေတန်းတက်လားနှစ်တန်းနှစ်တန်းဒူဒူပဲဩတန်းကတန်းနေပဲလားဘာဘာသာရက်တွေတင်ပေးလဲတမီတို့အကလေးတန်းမြန်မာနဲ့သူခါနဲ့အကလေးနော်တောင်းတက်ရတာပြောလားပြောတယ်ဟာလာဘယ်မှာပြရလဲအဲ့ဒါကြောက်ကြလို့ဘယ်ရကျင်းတာတာဘယ်ကဒီတရားတည်ဖန်နေနေဆိုတော့ကျွန်တော်တို့စပေးရှယ်ကနှစ်ဖက်သုံးဖက်ဖြစ်နေပထမဆုံးကျွန်တော်ဒီမော့ဆိုကစဖြစ်တာပြဿနာစဖြစ်တာဒီမော့ဆိုမှာဆိုတော့ကျွန်တော်က3နှစ်လောက်ကြာပြီသူတို့ကဒီမဆဲမှာတက်ပွက်ဖြစ်မှသူတို့ကရှောက်တယ်သူတို့ကဖက်ဆိုလို့ရှိရင်စခတ်တော့ပြီလို့ကျွန်တော်တို့တတ်မှတ်ထားတယ်အနောက်မှာရှော်တဲ့ဖွဲတွေကျွန်တော်တို့ပထမဆုံးရှော်တဲ့ဖွဲကစခတ်တုတ်အေလို့ခေါ်တယ်ကျွန်တော်တို့ကရှော်တဲ့ဖွဲက H40 ရှိတယ်လူဦးရေက183ယောက်ပဲရှိတယ်အဲ့ဒီကအခုဆိုရင်သူတို့မဇက်မျိုးနေရလူအတူတူလာရှော်တဲ့ခါကျတော့အများကြီးဖြစ်သွားတာပေါ့ H100 ကျော်သွားတယ်နောက်လူဦးရေလည်း600 900လောက်ရှိသွားတာပေါ့ဒါ B ဘက်ရှိသေးတယ်ဟိုဘက်မှာစကားနေရှိတဲ့စကားနေ ABCD ဆိုတာရှိတဲ့အပေါ်မှာဟုတ်အဲ့တော့ကျွန်တော်တို့ဒီမှာဆိုနိုင်အခက်ခဲနေနေဆိုင်ရတော့လေဟုတ်ဘုန်းကြီးရှိရဆီဘူးပင်ရောဆီဘူးနာပြေရောဆိုတော့
不得了，让我走走。个铺烂块，个铺烂块是，得是走走要的。哦。没生产嘛？你要不要讲？林里。哦。林里是的。交代的。刚交的话，你差没几钱了，这个。今年来对不？交了。交了。交钱嘛？要交哪里要？交钱嘛？要。看爸爸不忙啊，你。交。收皮了，要得嘛？交不起。啊，阿姑那，就那路到台的山脉山去。哦。那就过个月了啵。哦。我别个贝拉木尼耶。哦。萨拉耶，哦萨拉木布，完了一个手老个贝嘞，大家了对啊就没有外边了，对啊就晒。哦。你嘛姑那就那表了，不上面写的还叫了，黑木外南屋。好。黑啊，多少嘞？ये पारा वो लूरा वो हाँ अरे तने तलाक का कोटि लो बस साइबर ने बाबा का कुछ सारा ओ म्यूजिक वाली या टाइम का ला टाइम का ला पु आलम आलम या ला ला तला सालो सालो रो या ला पु या म्यूजिक लो लो सालो साइलो ले सेमी पियू हाँ म्यूजिक ले मिशी हाँ अरे ये ले सेमी पियू हाँ अरे चलो ने बाबा साइलो या特别啊，年岁数都没啊吧？明白啊，这些教啊的。好。比如说，你的话说的是，哎，的话讲了，我们一个这个我们说的是，我可能没那个叫做，明白的教育啊，我老宝别多了。哦。那明白。来呢，来啊，没有有那个了，来没带好了。好。那那个了，讲了都，啊，可能对标了，啊，可能啊。打他妈呀！没过来。这边上次看嘛，你家的对面那个车间，扫到狗的皮皮，是在卡里压的，底下肉山脑背压的。来没那边，你看嘛，你家的对面那个，的扫到狗扑扑隆隆，皮肤对，骨头在那的外晒天来的。ใส่ผิวทาเลยแต่มาเราสลับเป็นมงเงี้ยเป็นเหนียวเป็นตัวเราไม่ยากเราใส่ทาเลยยีมันในเนี้ยด้วยเหนียวเป็นเนี้ยเราด้วยแต่เมื่อโอ้บ้ามาสโลเชนแค่นี้เป็นอีสิ่งเลยแค่นี้เป็นอีเล็กของชาวมีเพราะที่นั่งเหนียวเป็นมาเลยเหนียวที่จะเต่าไม่ด้วยใช่ชาวป้าป้าแต่เมื่อเลยเต่าหม้อเหนียวที่มีอยู่ที่สุดเราสามารถที่จะอะไรที่มาหาเรามาตัวจะเอามาเจ้าเลยใช่ไหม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 ฉันเอาก็มาพิดอ่ะไม่ที่เดียวโอ้โหน่าปวดตาท่านเนี่ยโอ้เป็นว่าเลยจ้าพี่จ้าเอาก็ว่าจ้าพี่เอ็งอ่ะสิเซนนี่ตรงอ๋อสิเซนนี่ตรงอ่ะเจ้าสิเซนนี่ตรงอ่ะได้ที่สุดอ๋อจริงอ๋อก็เนี่ยก็อ๋อเนี่ยทีวีส่งได้ส่งได้ไปแล้วส่งได้ไปอ๋อก็ไม่ส่งได้แล้วโอ้ที่อยู่บ้านโอ้ยูดีอะมาเที่ยวส่งเนี่ยวันนั้นไปเลยมาเที่ยวส่งเนี่ยมีมาจะมีที่มาไปตู้ไปเที่ยวไปจานเนี่ยโอ้ถ้าเที่ยวจานเนี่ยส่งคิดถ้าเป็นที่เนี่ยรู้ยังไงเที่ยวเลยเอาเดาบอกแต่เนี่ยมันทั่วทีเนาะเช้าโอ้จุดเรือมาเรียนมาเด็กผิวขาว干的，OK， 也啦，过目标嘛，对嘛？哦，哎，你嘛目标 ，OK， 哦，目标伢的，你嘛，啊，生活都靠不到天嘛，哦，天了，我就摸嘛 ，OK， 哦，必须得要拿的，大家呢，好，石坎呢，都石坎好多嘛，都来热的，啊，你也热的，巴拉的热的，哎，然后就那个电路背。比如说，当多热噶，后边水出多哦，就那地水有点不是没有那个，
အောင်ဘက်မှာတုံးတယ်နောက်ပြီးတော့ထိုင်ဘက်ကကျွန်တော်တို့ရေဆုတ်ဆက်ပေးတယ်ပိုက်တွေကြွိုက်ပေးပြီးတော့ဟိုးစခန့်အထိတူပို့ပေးတယ်ဒါပေမဲ့ကျွန်တော်တို့ဓာတ်စီမရှိပြဘူးအခုနကျွန်တော်ပြောတဲ့ပတ်စံလို့တော့ဓာတ်စီလည်းတို့တော့ချောင်းမှာပတ်ပို့ပေးနိုင်ဘူးနောက်ကျွန်တော်တို့ရှက်လက်ဖြစ်စေချင်တာကဒီတော်တော်ရေကာကိုလိုချိုအောင်ပိတ်ရှင်းတယ်ဖက်တွေလည်းမကြားရဘူးလူများတွေလည်းခမချိုးရဘူးဆိုတော့ကျွန်တော်တို့ဂျာစီယုတ်ကာဖို့စစ်စစ်ရှိသေးတယ်အဲ့ဒါကျွန်တော်တို့ဒီလာမဲ့လေးလပိုက်ဆက်လို့ကိုပြီးရှိတော့ရေကဆိုတော့တစ်နှစ်ကိုဘယ်နှလားဒီရေကတုံးလို့ရဒီနှစ်ကိုကျွန်တော်တို့မတော်ရတဲ့လာကဆိုရင်ဆိုလေးလပိုင်းငါးလပိုင်းရှိနေတယ်။ဟော၆လပိုင်းကတော့မိုးရေအားပြဖြည့်တော့တယ်ကြာစိတ်ထွက်လာ။ဟော။အဲတခင်ကို၂လလောက်ကရေရတခြားနေရာနေခတ်တော့ရတယ်။ဟုတ်တယ်ဟုတ်တယ်။ကြည့်ရပါ။ဟလာကြောင်မနေလို့မရတော့ဘူးလား။ဟုတ်မနေလို့မရတော့လေ။ဟုတ်ကြောင်မဆက်လက်ပြလို့မရ။ဟုတ်တော့။မြို့သားမရှိတော့ဘူး။ရှိတော့ကြပါရခင်ဗျာဆုံးပါဟုတ်စီပီချောင်းဒီနာမှာပြေးတဲ့ချဖို့ချောင်းနေတာတည်လိုက်မှန်ပါအော်ဒီမှာထမ်းသွားရတာအော်ဒီမှာဟိုကလာတော့အတူလာလားအေးဟိုကလာတော့ဟာဒီလာလေအမေရဲ့မာရောရဲ့ကြာတဲ့ကလေး9ရောက်နေကြာကလေး9ရောက်ဘာဘာလုံးလုံးမရတဲ့ပြန်ခေါ်နေပဲနဲ့စိတ်မပါရတယ်မေခင်ဗျာတူကဘလို့ပလန်ဖြစ်ကုန်လေလဲတောင်းရပြန်ခေါ်ရတယ်လူများပြောတော့ပြန်ခေါ်ရလေဒါပေမဲ့ဒီကုလလူများမပြောတော့ရှင်နေကကောင်းလားပြန်ခေါ်လားတော့တောင်းရအေးရှေးရပြန်နေပြောဆိုတော့ခေါ်မှာပဲဒါပေမဲ့ဒါဒီကုကပိန်တိပြောလို့မရသေးဘူးရှင်နေပဲကြည့်ခေါ်လိုက်တာမသိသေးလေကြည့်ကြည့်ပြချုံပါပဲไอ้จ้าอยู่เว้ยกูเล่นหนีมาตาเลยกูลงงานเนี่ยกูเฉยๆตีเลยแต่แม้ไม่ลงไหนอ่ะเนี่ยมันเปลือกกูแล้วกูนอนแล้วแต่มิ้วเปียวนี่ไม่เปลี่ยนจริงอูล่ะเอ๋ยอยากเจ๋เลยตะชู่นี่ปยาได้ต้อปยาแล้วด้วยอยู่เฉยๆป่าบ้านนี่แล้วป่าบ้านนะครับကျွန်တော်အခုတွေ့ခဲ့တဲ့သူတွေတော်တော်များများတော့စေဘေးတန်ကြောင့်ဖခင်မိဘတွေဆုံးရှုံးခဲ့တဲ့သူတွေမိသားစုဝင်တွေဆုံးရှုံးခဲ့တဲ့သူတွေတကွဲတပြားစီဖြစ်ခဲ့ကြတဲ့သူတွေပါအဲ့ဒီသူတွေအနေနဲ့သူတို့ရဲ့နေရရင်မူလဌာနေကိုပြန်ပြီးတော့အေးချမ်းချမ်းလုတ်ကင်စားတော့ဖို့လဲဆန္ဒရှိနေကြပါတယ်ဒါပေမဲ့လည်းပဲစစ်ပွဲတွေကြောင့်အိမ်မပြန်နိုင်သေးတဲ့အချိန်မှာဒီအိမ်ပြန်မဲ့ရက်ဘယ်တော့ရောက်လာမလဲဆိုတာကိုအားလုံးကစောင့်မျှော်နေကြပါတယ်ကျွန်တော်အောင်ပါငါးဆက်တနေရာစစ်ဘေးရှောင်စခန်းကနေပြီးတော့တရင်ပေးပို့နေတာပါ